မင်္ဂလာပါရှင်ညီမတို့ရှိမှတော့ငါကျတော့ work day ပေါ့နော်အိတ်ဆဲမှာ work day formula လေးတစ်ခေါက်တုံးခဲ့ပူတာမှတ်မိနေမယ်ထင်တယ်အဲတော့ငါကျတော့ညီမတို့ဒီ work day ကဘာအတွက်တုံးတာလဲဆိုရင်အလုပ်လုပ်ရမယ့်ရက်ပေါ့အလုပ်ပြီးမြောက်မယ့်ရက်ကိုရှာတာပေါ့နော်ဒီ work day ကကျတော့လေအဲ့ဒီအလုပ်ပြီးမြောက်မယ့်ရက်ကိုရှာတဲ့ခါကျတော့ညီမတို့ तू ကခံသက်ထားတာရှိတယ်ညီမအဲတော့ကတခါပြောခဲ့တယ်ပေါ့နော် तू ဒီ work day formula သုံးလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းကကျတော့စနစ်တနေ့ပြည့်ရက်ဖြစ်တဲ့လုပ်ငန်းမှာဒီဖော်မြူလာသုံးရတာအဆင်ပြေမယ်။ channel လုပ်ငန်းဆိုရင်ဒီဖော်မြူလာသုံးရတာအဆင်မပြေဘူးပေါ့နော်။တကယ်လို့များကိုယ့်ရဲ့လုပ်ငန်းကျတော့စနေတရက်ထဲပိတ်တာလို့ဒါမှတနင်္ဂနွေတရက်ထဲပိတ်တာလို့ဒါမှတောက်ကြတရက်ထဲပိတ်တဲ့ပိတ်ရက်တွေဆိုရင်ဥပုပ်နေလို့ပါအဲဆိုရင်ဥပုပ်တို့လာပြလာခွေလို့ပိတ်တဲ့ရက်ဆိုရင်ညီမအရင်တော့ကဒီ work day formula နဲ့သုံးခဲ့လို့မရဘူး။ဘာလို့လဲဆိုရင်တွေ့ရဲ့ဒီ formula ရဲ့သဘောတရားကစနေတဲ့နုံလေးအော်တိုနော့ပီတာဖြစ်တာအတွက်ကြောင့်မို့လို့ပေါ့နော်ဆိုတော့ကတိခုဟာကြတော့ဘာလို့တက်လဲဆိုခုနညီမပြောတဲ့ကိုရဲ့ပိရဲ့ကတရက်တဲ့ဖြစ်တဲ့ရဲ့မျိုးတွေလို့တင်းနာတရက်တဲ့ဖြစ်ရဲ့မျိုးတွေအဲ့လိုမျိုးအတွက်တွက်ချင်နေဆိုရင် what day နဲ့တွက်လို့မရဘူးနောက်တစ်ခု what day integer ဆိုအလေးနဲ့တွက်ခဲ့လို့ရတယ်ပေါ့နော်ဆိုပါဆိုညီမတို့ဒီမှာကွာအလုံးလုံးရက်ကိုကြတော့တော့ပြီးတော့ရက်ကိုရေးကြည့်လိုက်တော့မယ်ကိုရဲ့ကွန်ပျူတာတက်ကိုညီမတစ်ခါပြန်ပြောမယ်နော်ညီမဖော်မြူလာတွက်တန်းတွက်တန်းဒီရက်ဆွဲရေးတဲ့အခါကိုရက်ဆွဲရေးနည်းကိုအမြင်နဲ့ထက်ထက်ပြောပြပါလေအရင်မှတက်လို့ပါညီမရဲ့ကွန်ပျူတာတက်ကရက်လာဖြစ်နေတယ်ဆိုရင်ကွန်ပျူတာတက်ဒီတက်အမ်တိုင်းတောင်ပါနာမှာရှိနေဟာရက်လာခုနှစ်ဆိုရင်ကိုရေးတဲ့အခါမှာလည်းရက်လာခုနှစ်ရေးပြပါလာရက်ဆိုရင်လိုက်ရည်ပြပါညီမရဲ့ကွန်ပျူတာမှာကျတော့လိုက်ရဖြစ်နေတာဖြစ်တဲ့အတွက်ကြောင့်လိုက်ရရေးခက်လိုက်တော့မယ်ဆိုပါစို့ဒီထက်မှာဒါကျတော့ငါးလပိုင်းပေါ့ညီမဆက်ဖြစ်နေနော်ဆိုရင်ငါးလပိုင်းဘုံရဲ့2020တို့မျိုး2019ပေါ့စိတ်တည်းရေးခက်ပါโอเคဒါဆိုရင်ဒီမှာဒါလေးရေးခက်လိုက်တော့မယ်အဲ့ဒါမှဆိုရင်ညီမချင်းလေးထုတ်ခက်လိုက်အော်အလုံးလုံးရမယ့်ရက်ကကြောင့်ဒါကြဆိုပါဆိုဒါအလုံးစားပြီးတော့လာအပ်တဲ့ရက်ကိုအလုံးစားပြီးတော့လာအပ်တဲ့ရက်အာကိုတွားပြီးတော့အလုံးလုံးရမှာကျတော့18ရက်တမမောင်20မှာတရက်လို့ပြောလိုက်မယ်နော်21ရက်โอเคခုနအရင်တော့ကကျတော့ work day နဲ့တွေ့တယ်ဒီတခါကျတော့ work day နဲ့မဟုတ်တော့ဘူး work day integer နဲ့တွေ့ကြရအောင်နော် work day integer နဲ့တွားပြီးတော့တွေ့ကြည့်မယ်ပြီးပြီဆိုရင် start date တော့ဒီ date ကလာပြီးတော့အတည်းသူကဒီ work day ကိုနောက်ကြော် what the integer ရဲ့သဘောတရားကြောသူက9ရက် sorry 3ရက်နေ့မှလာပြီးတော့အလုပ်အပ်တယ်ဆိုရင်သူစသက်တာဒီ3ရက်နေ့ကနေစမသက်ဘူး4ရက်နေ့ကနေစသက်တယ်ဒီလာအလုပ်လာပြီးတော့ attendance static လို့ကိုကထည့်တွင်နေနေအလုပ်လိုက်ခံနေနေကိုသူစမသိပြီးတော့မသွက်ပြပါဘူးနောက်ရက်မှစပြီးတော့သွက်ပြရဲ့ပေါ့နော် okay ဒါဆိုရင်ဒါလေးရဲ့ comma လေးထပ်မယ်ဒီကကျွန်တော်21ရက်အလုပ်ဆင်းရမယ်ဘယ်နေ့မှပြီးမှလဲဆိုရင်အတူတူတော့အတူတူပဲ holiday integer ဖြစ်တဲ့အတွက်ကြောင့်ပုံမှန်ဆိုရင်ဒါလေးတွေ holiday ရှိရင် holiday မှာကျော်ဆိုရင် static ရဲ့ပြီးရင် day ရဲ့နေလိုက်တဲ့ holiday ရှိရင် holiday ထည့်တယ် holiday မရှိရင် bb ဒါပဲအနာခောက်ချလိုက်ရမယ်လို့ပြင်မဲ့ဒီနားမှာကျတော့အခုခုနပြောသူပဲ holiday integer ဖြစ်တဲ့အတွက်ကိုယ့်ရဲ့လောရဲ့ကစနစ်တင်းငွေတွေလားတမမောတင်းငွေတွေနဲ့တင်းလာလားတမမောတင်းလာနဲ့အင်္ဂါပေးရလားတင်းငွေတင်းလာတည့်ရထဲလားတင်းငွေတည့်ရထဲလားပုံတူတည့်ရထဲလားဆိုအပြတ်တရထဲလာအဲညောရောကျတော့ flight day only ပဲရွေးလိုက်မယ်နော်ပြီးရင် analy ခောက်ချလိုက်မယ် ana ခောက်ချလိုက်မယ်ဒီ date ကို date format လေးပြောင်းလိုက်မယ်နော်ပြောင်းလိုက်လို့ရှိရင်ဒါဆိုရင်ညောရောပြောင်းမယ်အကျော9လပိုင်း28ရက်နေ့မှာပြီးမယ်အဲ့လိုမျိုးဒါကျတော့ what day integer ကျတော့ပို့ပြီးတော့ကိုအတွက် week နဲ့ weekend မှာကျတော့ try ရှိရောပေါ့နော်ဒါလေးပဲကြွေးရတာပါရှေ့မှာရောင်းရကျတော့ what day မှာเรา try လုပ်လို့မရအောင်စနစ်တန်းဝင်နေအတေးပဲပေါ့နော်ဒီမှာပြန်ပြီးတော့ပြန်လဲမယ်တရက်ပေါ့နော် and ဒီလပိုင်း20မှာခုနရေးလိုက်ပါမယ်2020ပါကိုတိုက်တိုက်လေးရေးခဲ့မယ်နော်အဲ့ဒါမှညီမလောဆင်းရမယ်ကျတော့73ရက်ပေါ့နော်ပြီးရင်ဒူလေအလားတူရဲ့ညီမချင်းလေးခန့်လိုက်တော့မယ် quality indicator လေးကိုနေပါ comma လေးခန့်ခဲ့လိုက်တော့မယ်ဒီ static sorry static ကဒီ tick ကလောဆန်းလိုက်ခန့်နေပြန်ပြရအောင်စတော့ရပါအဲဒီတခါကျတော့တနင်္ဂနွေပေါ့နော် Sunday only လောက်လိုက်မယ်ပြီးရင် day format လေးပြောင်းလိုက်ဘယ်နေ့နေ့မှပြီးမလဲသိချင်လဲဆိုရင်7ရက်နှစ်လမယ်7ရက်နေ့မှပြီးမှာပေါ့နော် Okay ဒါဆိုရင်ဒီညီမရရှိမှာ Monday အလုပ်ပြီးမြောက်မယ့်ရက်ကိုလည်းတည်သွားရင်ဒီတခါ not the integer Monday integer လည်းအလုပ်ပြီးမြောက်မယ့်ရက်တော့အလုပ်ပြီးမြောက်မယ့်ရက်ပဲဒါပေမဲ့ weekend မှာကျတော့ကိုယ့်ရဲ့ပြည့်ရက်ကိုပြန်ပြီးတော့ကြိုက်သလိုရွေးပြီးတော့အသုံးပြုခဲ့လို့ရတာပေါ့နော်
ဆိုတော့ကဒီ work day တို့ဟိုတော့ work day integer တို့တရားကျွန်တော်ကိုအလုပ်ပြီးမြောက်မဲ့ရက်ကိုသိချင်တဲ့အခါမျိုးမှာဆိုရင်ဒီ formula လေးနဲ့အလွယ်တကူအသုံးပြုခဲ့လို့ရပါတယ်အလုံးအဆင်ပြေလောက်မယ်လို့လည်းထင်ပါတယ်အလုံးအဆင်ပြေပါစေရှင်